ကျွန်တော်ကြာခန်းကြီးဆက်တော့ခန်းငယ်ဆက်ငါကနေဆက်ခွန်ကျွန်တော်တို့သွေးပြီဆိုရင်သူတို့ကဖတ်ရအောင်တင်းမြင်တော့မြေတပြင်လုံးကိုတင်နဲ့တင်းအမျိုးအနွယ်တော့ငါဒီကာလအစဉ်အမြင်ပေးမိတင်းအမျိုးအနွယ်ကိုမြေမုံကဲ့သို့ငါများပြားစေမိတို့ဖြစ်၍လူဒီမြေမုံကိုရေတွက်နိုင်လျင်တင်းအမျိုးအနွယ်ကိုရေတွက်နိုင်ကြလိမ့်မည်တင်ထ၍မြေကိုအလျားအပြင်၎င်း အနံအပြင်၎င်းရှောက်သွားလို့တင်အားငါပေးမိဟုမိတော်မူ၏အာမင်ဟာလေလုယာအာဗြဟံကိုဖခင်ကခေါ်တဲ့အချိန်မှာလူမျိုးကြီးဖြစ်စီမယ်နော်အဲ့ဒီလိုပြောပြီးခေါ်တယ်ဒါပေမဲ့သူအသက်က25နှစ်မဟုတ်ပါဘူးသူအသက်က89နှစ်ဖြစ်တယ်အာမင်ဟာလေလုယာမဖြစ်နိုင်တော့တဲ့အခြေအနေမှာမဖြစ်နိုင်တဲ့အိမ်မက်ကြီးကြီးမားမားကိုအာဗြဟံကိုဖခင်ကလာပေးတယ်ပြီးတော့သူကသူ့ရဲ့သူ လောတာနဲ့ခွဲခွာတဲ့အခါမှာဘုရားခင်သူ့ကိုပြောတဲ့စကားဖြစ်တယ်ဒီကပောက်ကြံခန်းကြီးဆက်သုံးပါတင်မြင်တဲ့မြေတပြင်လုံးကိုပြီးမယ်အဲ့ဒီအချိန်မှာတော့သူမြင်လိုက်တာတော့ခန္ဓာပြင်းနဲ့တဲကန္တာရပဲရှိတယ်မြေကြီးပဲမြင်တယ်ဘာမှမမြင်ဘူးသူမြင်စရာလူလည်းမရှိဘူးတင်းရဲ့အမျိုးအနွယ်ကိုမြေမုံကဲ့သို့ငါများပြားစေမယ်တဲ့ဘာဖြစ်လို့လဲဆိုတော့မြင်နေရတဲ့အရာတွေအားလုံးကမြေကြီးတွေဖြစ်နေ
ီရဲ့ဖခင်ဖြစ်စဉ်ပဲဆိုတဲ့အရာကိုမြင်ခဲ့ရတယ်။ဒီမြင်မှုတွေဟာတနေ့ကျရင်ငါရဲ့မျိုးနွယ်တွေဟာဒီလိုမျိုးများပြားလာမယ်ဆိုတဲ့အိမ်မက်ကိုသူမြင်ခဲ့တယ်။အဲ့ဒီအိမ်မက်နောက်ကိုဘုရားခေါ်ရာနောက်ကိုယုံကြည်ခြင်းနဲ့အာဗြဟံလိုက်ခဲ့တာဖြစ်တယ်။ဟာလေလုယာ။အလျားအပြင်းလျှောက်သွားပါ။အနံ့အပြင်းလျှောက်သွားပါ။တင်လျှောက်တဲ့အရာတင်နင်းတဲ့မြေတိုင်းကိုပေးမယ်။ဒီနေ့ဒီမှာကြီးနေတဲ့ဂျန်စီလူငယ်တွေကိုကျွန်တော်ပြောပြခြင်းနဲ့ဒီနေ့ဘုရားသခင်ကကျွန်တော်တို့ကိုဘာမှမလုပ်ဘဲနဲ့ဘာအိမ်မက်မှမရှိတဲ့ဘဝထဲမှာအသက်မရှင်စေချင်ဘူး။ဘုရားသခင်ကကြီးမားတဲ့အိမ်မက်တွေကိုသင်အထဲမှာထည့်ပေးခြင်းနဲ့အဲ့ဒီအိမ်မက်အတွက်သင်ကိုခေါ်ခြင်းနဲ့လမ်းလျှောက်စေခြင်းနဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အာမင်။ပြီးတော့နောက်တစ်ချိန်အာဗြဟံကိုဘုရားကထပ်ပြီးပြောတယ်။ကပောက်ကျ20နှစ်အငယ်ဆက်ခွန်လောက်မှာဗာပြောလဲဆိုရင်အပြင်ကိုထွက်ပြီးမှကောင်းကင်ကျယ်တွေကိုကြည့်ခိုင်းတယ်။ကပောက်ကျ15:9နဲ့20နှစ်ဆက်ခွန်မှာပြောတာဖြစ်တယ်။ကောင်းကင်ကျယ်တွေကိုကြည်ခိုင်းတယ်ကောင်းကင်ကျယ်တွေကိုရေတွက်နိုင်တယ်ဆိုရင်ရေတွက်ပါတင်းရဲ့အမျိုးနွယ်ကိုအဲ့ဒီလိုမျိုးငါများပြားစီမယ်ဟာလေလုယာဒီနေ့ဘုရားခင်ကဒီမှာကြီးနေတဲ့ညီကိုမောင်မတွေကိုပြောနေတယ်ကျွန်တော်တို့ကိုကြီးထွားလာစေခြင်းတယ်ကျွန်တော်တို့ကိုကြီးမားတဲ့အိမ်မက်တွေကိုတည်ဆောင်တဲ့သူတွေဖြစ်စေခြင်းတယ်ဟာလေလုယာလုံနိုင်တဲ့အရာတည်တည်မောမောတွေပဲမမက်ပါနဲ့အဲ့ဒီအိမ်မက်တွေကိုမေးလိုက်တော့ဒီနေ့ဘုရားခင်ထံကနေလာတဲ့ကြီးမားတဲ့အိမ်မက်တွေကိုကျွန်တော်တို့မဲအောင်ဟာလေလုယာအာမင်ဘုရားခင်ကအမြဲတမ်းကြီးကြီးမားမားပြောတယ်ဘုရားဖြစ်တယ်အာဗြဟံကိုပဲမဟုတ်ပါဘူးเนาะအာဗြဟံကိုပဲမဟုတ်ဘူးဖြစ်တယ်ယောသက်မောရှေကျွန်တော်ကြည့်ပါဂီတောင်ဒါဝိအလုံးကိုကြီးကြီးပါဘုရားခင်ခေါ်တဲ့လူတိုင်းကိုကြီးကြီးမားမားခေါ်ခဲ့တာဖြစ်တယ်တိန်းနဲ့ကြီးတဲ့ဣတရီလာလူမျိုးတွေကိုကယ်တင်ဖို့မောရှေကိုခေါ်ခဲ့တယ်ယောသက်ကိုလည်းဘုရင်ခံဖြစ်လာဖို့ရန်သူကခေါ်ခဲ့တယ်ဂီတောင်ကိုလည်းနေချင်းရချင်းစစ်သူရဲကြီးဖြစ်လာဖို့ခေါ်ခဲ့တယ်။အိမ်မက်သေးသေးလေးတွေမဟုတ်ဖြစ်တယ်။အိမ်မက်အကြီးကြီးပေးပြီးခေါ်လာတာ။ဓမ္မသစ်မှာကျွန်တော်ကြည့်ပါ။ယေရှုကတပည့်တော်တွေကိုခေါ်တဲ့အခါမှာပေသူတို့เนาะသူတို့တပည့်တော်တွေကိုခေါ်တဲ့အခါမှာငါသွားဖမ်းရအောင်ငါနဲ့လိုက်ခဲ့။သွားမယ်။အိမ်ဆောက်ရအောင်လက်သမားလုပ်ရအောင်ငါနဲ့လိုက်ခဲ့လို့ခေါ်ခဲ့တာမဟုတ်ပါဘူး။လူကိုများသောတန်ငါဖြစ်စေဖို့အတွက်နမိတ်လက္ခဏာတွေလုပ်ဖို့အတွက်ဘုရားသခင်ကခေါ်ခဲ့တာဖြစ်တယ်ယေရှုခေါ်ခဲ့တာဖြစ်တယ်ဒီမှာကြီးနေညီကိုမောင်မတွေဂျန်စီလူငယ်တွေဟာလေလုယာဘုရားသခင်ကဒီနေ့မှာကျွန်တော်တို့ကိုကြီးကြီးမားမားအမှုအရာတစ်စုံတစ်ခုလုပ်ဖို့ရန်အတွက်အိမ်မက်မက်စေခြင်းတယ်အာမင်အဲ့ဒီအိမ်မက်တွေကိုကျွန်တော်တို့ခွန်အားနဲ့ပြည့်စုံလာမှာတော့မဟုတ်ပါဘူးအဲ့ဒီအိမ်မက်တွေအားလုံးဟာဘုရားပေးတဲ့အိမ်မက်တွေဟာဘုရားသခင်အားဖြင့်သာပြည့်စုံလာမှာဖြစ်တယ်အာမင်သင်ဟာယေရှုခရစ်တော်အပြင်ခတ်သိမ်းတော်မူသက်ဆွမ်းတော်သူဖြစ်တယ်ဟာလေလုယာကြီးနေတဲ့ညီကိုမောင်မတွေကိုဝန်ခံစေခြင်းနဲ့ကျွန်ုပ်ဒီကြီးကြီးမားမားအမှုတွေကိုပြုဖို့ရန်အတွက်မွေးဖွားလာတော်သူဖြစ်သည်လို့ဝန်ခံစေခြင်းနဲ့ဟာလေလုယာအာမင်သင်ဟာတည်တည်လေးတွေလုပ်ဖို့အတွက်မဟုတ်ပါဘူးကြီးမားတဲ့အမှုရာအပြောင်းအလဲကြီးကြီးမားမားတစ်စုံတစ်ခုကိုလုပ်ဖို့ရန်အတွက်လောကမှာထားထားတဲ့သူဖြစ်ပါတယ်ဘုရားခင်စေလွတ်ထားတဲ့သူဖြစ်ပါတယ်အာမင်ဟာလေလုယာဒီနေ့မှာကျွန်တော်အဲ့ဒီအိမ်မက်ကြီးကြီးမားမားတွေမက်ပြီးတော့အဲ့ဒီအိမ်မက်ကိုပြည့်စုံဖို့ရန်အတွက်ဘယ်လိုသွားမလဲဆိုတော့
step acho ko jono pyo pya chin ne yotat ye atat ta the ka ni pi lo jono che pyu pi lo jono pyo daw ma phit de patama ache ni ne jono pyo chin na ga do aim mae ji ji mae ba ake ywe di the ma chi ni de tu ri the ma aim mae ma shi de bu so yin bya de kin ko su taw ma ji ma de aim mae ta song ta khu twet su taw ma lo jono pyo chin de hallelujah patama u so jono ro ka ba u chan akan ji 38 ma twe ya de ache phit ba de di yotat achang ga do jono ro a long yin ni bi da ba ဒါပေမဲ့ဒီနေ့မှာကျွန်တော်ထပ်ပြီးတော့ပြန်ပြီးတော့ပြောပြခြင်းတယ်။ဘုရားသခင်ကယောသပ်ကိုအိမ်မက်ပေးတဲ့အခါမှာဒီအီဂျစ်ရဲ့ Prime Minister တယောက်ဖြစ်လာဖို့ရန်အတွက်အိမ်မက်ပေးခဲ့တယ်။ဒါပေမဲ့လက်ရှိမှာယောသပ်ကအိမ်မှာအကို17ယောက်နဲ့နေနေတဲ့အငယ်ဆုံးသားလေးနော်။အငယ်ဆုံးသားတိုးချောင်းသားလေးတယောက်ဖြစ်တယ်။ဒါပေမဲ့အဲ့ဒီအငယ်ဆုံးတိုးချောင်းသားလေးယောသပ်ဟာဘုရားပေးတဲ့အိမ်မက်ရောက်လာတဲ့အခါမှာသူဟာထူးခြားတဲ့သူတယောက်ဖြစ်လာခဲ့တယ်။ဟာလေလုယာ။အိမ်မက်တိုင်းကတော့ကျွန်တော်တို့ကိုမထူးခြားစေပါဘူး။ဒါပေမဲ့ဘုရားသခင်ပေးတဲ့အိမ်မက်ကတော့ကျွန်တော်တို့ရဲ့ဘဝကိုထူးခြားစေတာဖြစ်တယ်။အာမင်။ဟာလေလုယာ။သူတို့တအိမ်လုံးမှာအထူးခြားဆုံးကတော့ယောသပ်ဖြစ်တယ်။မိဘတွေလည်းအံ့ဩရတယ်အကိုတွေလည်းအံ့ဩရတယ်။ဒါနဲ့သူဟာအဲ့ဒီအိမ်မက်ကိုထုတ်ပြောတယ်။ဟာလေလုယာ။ဟာလေလုယာ။ဘုရားပေးတဲ့အိမ်မက်ပေါ်မှာယုံကြည်ခြင်းရှိတဲ့သူကထုတ်ပြောတဲ့တသက်ရှိတယ်။အမြဲတမ်းပြောထုတ်နေတာဖြစ်တယ်။ဟာလေလုယာ။အကြေကျွန်တော်တို့ကဖျားပေးတဲ့အိမ်မက်ပေါ်မှာယုံကြည်ခြင်းရှိပြီးတော့ပြောထုတ်ခြင်းမရှိဘူး။ပြောထုတ်ခြင်းမရှိဘူးဆိုရင်တာမန်ယုံကြည်သူတဲကနေတာမန်ယုံကြည်သူတယောက်ပဲဖြစ်နေအောင်။ကျွန်တော်ပြန်ပြောပြခြင်းနဲ့ကျွန်တော်တို့ကဖျားပေးတဲ့အိမ်မက်တွေဟုတ်တယ်ကျွန်တော်ကိုဖျားခေါ်ထားတာဟုတ်ပါတယ်။ဘုရားခင်ကကျွန်တော်ကိုအောင်မြင်သောသူထက်အောင်မြင်သောသူဖြစ်စေခြင်းတယ်ဆိုတာကိုကျွန်တော်တို့ယုံကြည်တယ်ဒါပေမဲ့တခါမှလူရှိမှပြောမထုတ်ရဘူးအဲ့ဒါကဘာလဲဆိုရင်ကျွန်တော်တို့ယုံကြည်ခြင်းမရှိတာနဲ့တူနေပါတယ်ကျွန်တော်တို့ဟာတာမန်ယုံကြည်သူတဲကယုံကြည်သူတယောက်လို့ဖြစ်နေတယ်ဒီနေ့ယောသပ်ကမဟုတ်ဘူးသူရတဲ့အိမ်မက်ကိုပြောထုတ်နေတာဖြစ်တယ်ကပ္ပဝုဇ္ဇခန်းကြီး38အငယ်9မှာယောသပ်ဒီအိမ်မက်ကိုမြင်၍အကိုတို့အားပြန်ပြောသဖြင့်သူတို့ဒီတာ၍မုန်းကြ၏တဲ့ဟာလေလုယာဒီနေ့ကျွန်တော်တို့ကြီးကြီးမားမားအိမ်မက်မရှိဘူးဆိုရင်ယောသပ်ရဲ့အကို17ယောက်လို့တာမန်လူလေးတွေဖြစ်နေလိမ့်မယ်။ဘာမှမထူးခြားတဲ့လူတွေဖြစ်နေမယ်။ယောသပ်လိုမျိုးအိမ်မက်ကိုရပြီးတော့အဲ့ဒီအိမ်မက်ကိုယုံကြည်ခြင်းနဲ့ထုတ်ပြောနေတဲ့ဆိုရင်တော့သင်ဟာထူးခြားတဲ့သူဖြစ်လာလိမ့်မယ်။ယောသပ်အိမ်မက်ကိုထုတ်ပြောရခြင်းမှာရည်ရွယ်ချက်တွေရှိပါတယ်။ဘုရားခင်စီမှာအကြံစီရှိပြီးသားဖြစ်တယ်။ယောသပ်အိမ်မက်သာထုတ်မပြောခဲ့ဘူးဆိုရင်အဲဂဒုပြည်ကိုရောင်းစားခြင်းခံရမှာမဟုတ်ဘူးဖြစ်တယ်။ဒါပေမဲ့အဲ့ဒီအိမ်မက်ကိုရတဲ့အခါမှာပြောဖို့ရန်အတွက်ပြင်းပြတဲ့ passion အထဲမှာဖြစ်လာတယ်။ဒါကြောင့်မလို့သူပြောပြတယ်မိသားစုတွေကိုပြောပြတယ်။ hallelujah ဒီခါလေးကျွန်တော်တို့အိမ်မက်တွေကိုထုတ်ပြောတဲ့အခါမှာစကကြီးစကကြဲပြောနေတယ်လို့ပဝေကျင်ကထင်ကောင်းထင်ပါပါ။ကျွန်တော်ပြောချင်တယ်။ဖျားပေးထားတဲ့အိမ်မက်မှန်တယ်ဆိုရင်ယုံကြည်ခြင်းနဲ့ထုတ်ပြောပါဒီနေ့တည်တည်မောမောအိမ်မက်တွေကိုလောကသားတွေမဲ့ပါစေကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာသောအမြဲတမ်းပြောတယ်လုံနိုင်တဲ့အရာတွေကိုတခြားသူတွေလုပ်ပါစေဒီနေ့မလုံနိုင်တဲ့ဘယ်သူမှမလုံနိုင်တဲ့အရာတွေကိုတော့ကျွန်တော်ကိုလုပ်ခွင့်ပေးပါလို့ကျွန်တော်တို့လူငယ်တွေပြောရမယ့်အချိန်ရောက်ပြီဖြစ်တယ်ဟာလေလုယာအာမင်ဟာ now ကျွန်တော်ပြောပြချင်တယ်လူတိုင်းမှာတော့မတူညီတဲ့အိမ်မက်တွေရှိမှာပါအိမ်မက်မတူတဲ့အရာတွေကျွန်တော်ရှိနိုင်တယ်လူတိုင်းမှာတူညီတဲ့အိမ်မက်တွေရှိချင်မှလည်းရှိလိမ့်မယ်။တချို့လူတွေကိုဘုရားသခင်ကအမှုတော်ဆောင်ဖို့ခေါ်တာဖြစ်နိုင်တယ်။တချို့လူတွေကိုတော့ကျွန်တော်တို့ business လုပ်ဖို့ခေါ်တာလည်းဖြစ်နိုင်တယ်။ကျွန်တော်တို့ကဏ္ဍမတူညီတဲ့နေရာတွေမှာကျွန်တော်တို့ကိုခေါ်ထားနိုင်တာဖြစ်တယ်။အာမင်။ဒါပေမဲ့ကျွန်တော်ပြောပြချင်တယ်။ပထမအချက်အနေနဲ့ကျွန်တော်တို့သိရမှာကြီးကြီးမားမားအိမ်မက်တွေကိုစပြီးတော့မက်ပါလို့ကျွန်တော်ပြောချင်တယ်။နံပါတ်1အချက်အနေနဲ့ကျွန်တော်ပြောပြချင်တဲ့အရာတွေကတော့ dream take time to come true ။အိမ်မက်ပြည့်စုံဖို့ရန်အတွက်အချိန်လိုတာဖြစ်တယ်။ hallelujah ကျွန်တော်တို့အိမ်မက်တွေကိုအခုမက်အခုပြည့်စုံလို့မရပါဘူး။အိမ်မက်ပြည့်စုံဖို့ရန်အတွက်အချိန်ကာလတစ်ခုလိုတယ်ဆိုတာကိုကျွန်တော်ပြောပြချင်တယ်။ကပ္ပဝုဇ္ဇ38အငယ်1မှာကျွန်တော်ကြည့်မယ်ဆိုရင်ယာကုပ်အမျိုးနွယ်ဤအထုပ်ပတ်တိများဟူမူကားယောသပ်သည်အသက်38နှစ်ရှိ၍အကိုတို့နှင့်အတူသုံးစိတ်များကိုထိမ့်လေ၏။ hallelujah ဘယ်နှစ်နှစ်မှာလဲဆိုတော့ယောသပ်39နှစ်ဖြစ်တယ်။ယောသပ်39နှစ်ကျွန်တော်တို့ဂျန်စီလူငယ်တွေရဲ့အရွယ်ပဲဖြစ်တယ်။အရွယ်ကောင်းပဲအသက်20မကျော်သေးဘူး။ငယ်ငယ်ရွယ်ရွယ်နဲ့အိမ်မက်အကြီးကြီးရထားတယ်။
Hallelujah. Eddie Amen account here, Paula. Belau Jah Dua Le Sura Ujjana Pyo Pya Chine. Eddie Amen account here, Paula Re Ne Ye Ma. Atta Belau Shi Dua Bi Le Sura Ujjana. Kaba Ujjan Leza Te Anye Leza Chao Gu Pasi Chine. Kaba Ujjan Leza Te Anye Leza Chao Ma. Yota Di Egru Shembyen Paro Menta Nai Akwen Jah Dua Ka Atta Anit Tongze Shi Da Di De. Hallelujah. Amen. Atta Tongze Yau Dua Re. Second Nima Jake de Paya Pede Emega at the Tonze Pide Kajamabe, Piso Lades Rojano to Yale. Hallelujah. That's all Dimashide Lunyeri, Jonobi Vatine, Jonore Emedi, no, Tanin the net to him, Piso Lalo, say them a jamane. Gimare Emedi, Jonoro Yatabido, account him a pola bulo, Jonoro Tain, Madon Apide. Payada Kinga, Tunila, Dangeroro go, Eddie Emet account, Pola Puyan to it. Pusong bini dapat sini. Hallelujah, Hallelujah. Amen. Yota bemo bau. Tahu ille? Yuda cembir dia apa lapu yang tu? Sangan ni lau, no? Cakap ya le. Tu ye buat apa? Net tom yang niaga, solu cembir ye, light tak cengkan ya le tu? Pusong ni ya le tu cenglo. Piyar kengah tu ko lapir lo no? Cembir la apa yang bete dia kama? Piye apa sih bete dapat sini? Tapi macam orang piye apa tuar le? Sangat ni lah orang biasa tuar eh, Hallelujah. Pihak yang kengah jodoh go aimer biri kama, biji macam labu tu aimer biri. Tapi macam cium macam tuar eh tu mian aima. Di ni cina role, lolo se, no Malaysia mah, amya suara Malaysia kalungnya risro. Malaysia mah cina role waiter apa yang macam eh, yang si apa yang macam eh, terus orang kulo deh tu cawat petai ye ne, alu tu petai ni deh, lungnya liti apa yang macam eh, era kah kisah macam siapa. Tine eri ayari ga cenoro ye apoma piyar ken thare aimer di mepi song la po tu atasi mepi bau. Hallelujah, Hallelujah. Yoda setong ni lolo tu mian aima cium pi lai thongja dua lai pi bau. Tapi me tu go pi thare aimer go account he pola si da garo piyar ken mepi de. Eri tu tu achen tu kuo song ke yar. Tiada ni tiada sahaja ada cina ni tu mama ubi de, acho do, jenzilu ni ada yang ada ini mega, tenen ni tu yang biasa untuk apa pun ni, acho do tu de, ngan ni, sen ni, sangan ni lau sahaja ada apa pun ni, ini me, ini acho do tu mete ma, meromariu, ini me labi de, no, kau ni mana ngan labi ma ini me pide kama, Yesus ko puan yang boleh ini me pide apa ni, ini ini mega macam bau, tenen tu yang biasa untuk apa ni. Cenoh alam tiri, gidau. Cenoh alam tiri, tiada tujuh masa kan ini cawapa ada gidau. Kau kena teman ten shabi do tu la korai cima. Itri la luriego, midran luriye letega ni keno potue. Mego kau aji do situ ye pi, yui cerai cima. Eri eme go pire kama, gidau ah ngacau, lucau tiap pi de. Tapi me eri eme yare kama, cecen pi song doare. Sangane lau macah doau. Sena lau macam doa apa deh? Amian song pi song doa apa deh? Hallelujah. Tapi jom lo, acho lo tu deh tu. Ime ya thare ime deh apa pi song bu ayam ni ne? Acho lo tu deh tu. Ya thare ime ga caca ni deh. Tapi macam lo biar biar cene sejda macam apa ne? Eri ime ga cinta ye, payaye loro time pi song lama apa deh? Hallelujah. Hallelujah. Nampak cene jom lo biar biar cene. Nampak tahu cene ni jom lo biar biar cene soin. Dreams take. Test to come true. Aimer pi song po yang tu, sisi cinci de. Aimer pi song la po yang tu, acheng lo de lo. Aimer pi song la po yang tu, sisi cinci de. Jono alam tiba de, seran canggu alam tenye taya de. Atu tu taya de. Acho de aimer de si tharam mana? Acheng ni le jadu abi saun la kira jadu. Tapi me jama samu we ma amu, sisi cinci ma amu. Eri atu canggu aimer ga pi song po canggu ni de. Hallelujah. Tine ini biasa lah boleh tu, cenderung test lalu deh yari go, awam ni boleh deh. Hallelujah, Hallelujah. Seran terdekat kama, seran ayau tak tahu deh, ayau tak tahu lama awam, no cenderung cara tu risi deh. Tapi lo cara leso, samui mau awam lo, sisi je mau awam lo je deh. Tine cenderung go piak ini biasa deh, eri ini go awam ni so account deh pola boleh tu, lama, no jaga lari ma, sisi je ni si deh. Eri sisi je go Aum yang poyan tu, di masyarakat lumia rego, ceno abe jene, Hallelujah. Kebawa ujian, kan itu tungsa ko angin kuna go, ceno ni tu du pasi jene.
ကဘာဦးကျန်အခန်းကြီး39:9ကျွန်တော်တို့အိမ်မက်အတွက်စစ်စစ်ချင်းတွေကတစ်ခုနဲ့တစ်ခုတူမာတော့မဟုတ်ဖြစ်တယ်ဆယ်တန်းဆာမွေးပွဲလို့မေကွန်းပုံစံတစ်မျိုးတည်းလာမှာမဟုတ်ဖြစ်တယ်ကျွန်တော်တို့အိမ်မက်အတွက်စစ်စစ်ချင်းအမျိုးမျိုးရောက်လာနိုင်တာဖြစ်တယ်ဟာလေလုယာကျွန်တော်တို့သူတွေ့ပြီဆိုရင်ဖတ်ကြည့်အောင်ကဘာဦးကျန်အခန်းကြီး39အငယ်9ထို့နောက်မှာတခင်ဤမယားသည့်ယောသက်ကိုတတ်တော်
ာကသူနဲ့အတူတူအိတ်ဖို့ရန်အတွက်သွေးဆောင်ခြင်းခံရတဲ့အရာဖြစ်ပါတယ်။အေးဒါဟာလူငယ်တွေအများကြီးကြုံတွေ့နိုင်တဲ့ကိစ္စဖြစ်ပါတယ်။အထူးသဖြင့်တော့ဒီလိုခေတ်ကာလမှာနော် Gen Z မျိုးဆက်တွေမှာပို့ပြီးတော့သွေးဆောင်ဖျားယောင်မှုတွေကအများပဲများတာဖြစ်တယ်။ Hallelujah ။အဲ့ဒီသွေးဆောင်ဖျားယောင်မှုကိုအောင်မြင်တော့သူတွေဖြစ်ပါစေ။ Hallelujah ။ဒါနဲ့အငယ်ကုန်းမှာဘယ်လိုပြောလဲဆိုရင်အီအိမ်တွင်လဲကျွန်တော်ထက်သာ၍ကြီးတော်သူမရှိပါကိုမရဖြစ်တော့တခင်မမတပါအဘဲအရာကိုမှကျွန်ုပ်အာမမြင့်တာပါတို့ဖြစ်၍တို့ဖြစ်လင်အပြစ်ကြီးတော့ဤအမှုကိုကျွန်တော်ပြု၍ဖျားတခင်ကိုအဘဲတို့ပြစ်မာနိုင်သည်နီဟုတခင်ဤမရကိုညင်းညင်း၍ပြန်ဆို၏အာမင်ဟာလေလုယာယောသစစ်ဆေးခြင်းအောင်တယ်ဟာလေလုယာကျွန်တော်နဲ့သူဝန်ခံစေခြင်းတယ်ကျွန်ုပ်ဒီအိမ်မက်ပြေဆုံးဖို့ရန်အတွက်စစ်ဆေးခြင်းများကိုအောင်မြင်တော်သူဖြစ်သည်လို့ပြောပါဟာလေလုယာဟာလေလုယာHallelujah. ဒီနေ့ကျွန်တော်တို့ဟာစစ်ဆေးတဲ့စာမွေးပွဲတွေကိုအောင်မြင်ပြီးတော့အမြင်ဆုံးအိမ်မက်ပြည့်စုံလာမှာဖြစ်တယ်။ Amen. Hallelujah. ကျွန်တော်တို့ရဲ့ဘဝထဲမှာအချို့သောသူတွေအိမ်မက်ဘာဖြစ်လို့မပြည့်စုံတာလဲလို့မေးရင်ကျွန်တော်တွေ subject တွေတစ်ခုမဟုတ်တစ်ခုကျွန်တော်တို့သွားပြီးညှိနေကြတော့ဖြစ်တယ်။ subject တစ်ခုပြီးတစ်ခုကျနေကြတော့ဖြစ်တယ်။Hallelujah. အဓိက subject ကတော့ဘာလဲဆိုရင်ဖယားတခင်ကိုမပြစ်မှာဖို့ဖြစ်တယ်။ယောဘရဲ့အသက်တာကိုကြည့်ပါ။ပိုင်ဆိုင်သမျှစီးဆိုင်အားလုံးတာသမီအားလုံးတရက်ထဲမှာဆုံးရှုံးသွားတယ်။ဒါပေမဲ့ယောဘဖယားကိုမပြစ်မှာဘူး။ယောဘဖယားတခင်ကိုမစွန့်ပစ်ဘူး။ယောဘစစ်ဆေးခြင်းအောင်တယ်။ဒန်ယေလနဲ့သူ့ရဲ့ငယ်ချင်းတွေကိုကြည့်ပါ။မိတွင်တွေကိုဆင်းရမှာတည်တယ်ဘုရားတခင်ကိုမပြစ်မှာဘူးအခြားတော့ဘုရားတွေကိုမကိုးကွယ်ဘူးအဲ့ဒီဘုရားကိုမပြစ်မှာတဲ့အတွက်မိတွင်ထဲမှာဆင်းတဲ့အခါမှာဘုရားတခင်သူတို့နဲ့အတူတူရှိပေးတယ်ဒီနေ့ဒီမှာကြီးနေတဲ့ဂျန်စီလူငယ်တွေအခြားတော့ညီကိုမောင်မတွေအားလုံးကိုကျွန်တော်ပြောချင်တယ်ကျွန်တော်တို့ဟာဒန်ယေလတို့လိုယောဘတို့လိုယောသတ်တို့လိုစစ်ဆေးခြင်းကိုအောင်မြင်တော်သူတွေဖြစ်ပါစေဟာလေလုယာဟာလေလုယာနောက်ထပ်တစ်ချက်အနေနဲ့ကျွန်တော်ပြောချင်တယ်နံပါတ်4အချက်အနေနဲ့ dreams take trust to come true အိမ်မက်ပြည့်စုံဖို့ရန်အတွက်ကျွန်တော်ယုံကြည်ခြင်းရှိဖို့လိုတယ်အိမ်မက်ပြည့်စုံဖို့အတွက်အိမ်မက်တွေအကောင့်ထဲပေါ်လာဖို့ရန်အတွက်ကျွန်တော်တို့ဖခင်တခင်အပေါ်မှာယုံကြည်ခြင်းရှိဖို့လိုတယ်ဖခင်အတူတူရှိခြင်းကိုယုံကြည်နေဖို့လိုတယ်ကပ္ပဦးကျမ်း39တခုလုံးကိုဖတ်ကြည့်တဲ့အခါမှာထာဝရဖခင်ဟာယောသတ်နဲ့အတူတူရှိတယ်လို့ဖော်ပြနေတာဖြစ်တယ်အချင်းချင်းဖော်ပြတယ်ယောသတ်ပေါ်တီပါအိမ်ရောက်တယ်ဖယားတခင်ယောသတ်နဲ့အတူတူရှိတဲ့အတွက်သူ့ကိုကောင်းချီးပေးတဲ့အတွက်လို့ပြောတယ်ဟာလေလုယာယောသတ်ပေါ်တီပါမယားကိုမပြစ်မာတာလေဖယားတခင်ရှိနေတာသူသိလို့ဖြစ်တယ်ယောသတ်မပြစ်မာလို့ထောင်ထဲရောက်သွားတဲ့အခါမှာလေထောင်ထဲမှာမျက်နှာသာရတယ်ဘသူရှိလို့လဲဖယားတခင်အတူတူရှိနေတယ်ဆိုတာကိုသူယုံကြည်တယ်သူသိနေတယ်ဒီမှာရှိတဲ့ညီကိုမောင်မတွေ The presence of God with usကျွန်တော်တို့ ਨੇ အချိန်ပြည့်ရှိနေတယ်ဖခင်ဖြစ်တယ်။ဟာလေလုယာ။ဒီနေ့သာရပြားဟာယောသတ်မှာရှိတယ်လို့ကျွန်တော်တို့ဘက်မှာရှိနေတယ်ဖခင်ဖြစ်ပါတယ်။တမန်တော်ကြီးเนาะပေတရုကိုကြည်ပါ။သူစီမှာရွှေငွေမရှိဘူးတဲ့။ရှိတဲ့အရာကတော့ယေရှုနာမပဲရှိတယ်။တခြားကဘာမှမရှိပါဘူး။ဒါပေမဲ့ဖခင်ရှိတယ်။ဟာလေလုယာ။ပြောကြည့်စေချင်တယ်ကျွန်တော်ဘက်မှာဘုရားသခင်ရှိတယ်။ကျွန်တော်အနာမှာဘုရားသခင်ရှိတယ်။ဟာလေလုယာ။အဲ့ဒီဘုရားသခင်အားဖြင့်ကျွန်တော်တို့ဟာခတ်သိမ်းတော်မူကိုတတ်ဆွမ်းလာတယ်။ဟာလေလုယာ။သင်လည်းခတ်သိမ်းတော်မူကိုတတ်ဆွမ်းလာမှာဖြစ်တယ်။ဟာလေလုယာ။ပြီးတော့ကျွန်တော်နောက်ခုပြောပြချင်တယ်။အဲ့ဒါဘာလဲဆိုရင်ယောသတ်ကျွန်တော်ကမ္ဘာဦးကျမ်းအခန်းကြီး39 38 39ပေါ့နော်။ကျွန်တော်တောက်လျှောက်ဖတ်တဲ့အခါမှာယောသတ်သူ့ကိုဘုရားပေးထားတဲ့အိမ်မက်နောက်ကိုလိုက်တာမတွေ့ရအောင်သူအိမ်မက်နောက်ကိုစူးစမ်းပြီးလိုက်တာမတွေ့ရအောင်ဘယင်ဖြစ်လာဖို့အတွက်စပညာတော်တင်ထွက်တာတွေမတွေ့ရအောင်
ယောသပ်ဘာလုပ်ရလဲရောင်းစားခြင်းခံရတယ်ကျွန်ဖြစ်တယ်သူများအိမ်မှာဟာလေလုယာဟာလေလုယာဘယင်ဖြစ်လာဖို့အိမ်မက်ရထားပြီမဲ့အဲ့ဒီအိမ်မက်နောက်ကိုမလိုက်ဘူးဖြစ်တယ်ကျွန်တော်ဒီနေ့မှာရှိတဲ့ဒီနေ့ကြီးနေတဲ့ညီကောင်မတွေဘာပြောချင်လဲဆိုရင်ကျွန်တော်ဟာအိမ်မက်နောက်ပဲလိုက်လို့မရဘူးဖြစ်တယ်ဖယားတခင်ရဲ့နောက်ကိုလိုက်ဖို့လိုတယ်ကျွန်တော်ရဲ့အသက်တာထဲမှာလွန်ခဲ့တဲ့၄နှစ်လောက်ပေါ့နော်ဆယ်စုနှစ်တခုလောက်နေပါကကျွန်တော်ရဲ့အိမ်မက်တွေနောက်ကျွန်တော်လိုက်ခဲ့တယ်ကျွန်တော်မပြောင်းလဲခင်ချိန်ဒီမှာကျွန်တော်ရဲ့အိမ်မက်တွေနောက်ကိုကျွန်တော်လိုက်ခဲ့တယ်ဒါမဲ့ကျွန်တော်ဘဝမှာဘာမှမထူးခြားလာဘူးဒါပေမဲ့ဒီနေ့မှာဒီ UMC အသင်းတော်ကနေပြီးတော့ခေါင်းဆောင်တွေကျွန်တော်အိမ်ကိုရောက်လာပြီးတော့ဧဝံဂေလိဟောတယ်ကျွန်တော်ဘဝလုံးဝယေရှုကိုရရှိခဲ့တယ်အဲ့ဒီနောက်မှာကျွန်တော်တကယ်ရရှိလာတာဖျားစီကအိမ်မက်ဖြစ်တယ်အရင်တုန်းကကျွန်တော်ရဲ့အိမ်မက်နဲ့ကျွန်တော်အသက်ရှင်ခဲ့ပြီးမဲ့2016ကျွန်တော်ဘဝဟာယေရှုခရစ်တော်ကိုတကယ်ရပြီးတော့ဖျားထံကလာတဲ့အိမ်မက်ကိုရပြီးဒီနေ့ဒီချိန်ထိကျွန်တော်အဲ့ဒီအိမ်မက်အတွက်ဖျားခေါ်ထားတဲ့နေရာမှာမတည့်ရနေတာဖြစ်တယ်ဟာလေလုယာဟာလေလုယာဒီမှာကြီးနေညီကိုမောင်မတွေကျွန်တော်ရဲ့အိမ်မက်တွေအများကြီးရှိမှာပါဒါပေမဲ့ဖျားကိုမေးပါဖျားစီကလာတဲ့အိမ်မက်ကိုမက်ပါလို့ကျွန်တော်ပြောပြချင်တယ်အိမ်မက်နောက်ကိုပဲမလိုက်ပါနဲ့ဒီနေ့ဖျားရဲ့နောက်ကိုလိုက်ပါယောသအိမ်မက်နောက်ကိုပဲလိုက်နေတာမဟုတ်ပါဘူးတစ်ချိန်လုံးဖျားအတူတူရှိချင်းရဲ့အနောက်ကိုပဲသူလိုက်နေတာဖြစ်တယ်အိမ်မက်ပြေဆုံးလာဖို့အခွင့်အရေးမရှိတော့တဲ့ကျွံဘွားမှာအသက်ရှင်နေရပြီမဲ့ဖျားအတူတူရှိနေသေးတယ်ဆိုတာကိုအောက်မေ့နေတယ်အိမ်မက်ပြေဆုံးဖို့ရန်အတွက်မဖြစ်နိုင်တော့တဲ့ထောင်တဲကိုရောက်သွားပြီမဲ့ဖျားအတူတူရှိနေသေးတယ်ဆိုတာကိုသူအောက်မေ့တယ်ဟာလေလုယာကျွန်တော်တို့လည်းအိမ်မက်ပြေဆုံးဖို့ရန်အတွက်မဖြစ်နိုင်တော့တဲ့အခြေအနေမျိုးမှာရောက်ရင်ရောက်နေမှာပါဒါပေမဲ့ဖျားသခင်ကလည်းအတူတူရှိနေသေးတယ်အဲ့ဒီရောက်အောင်မရအောင်အဲ့ဒီရောက်တတိယရောက်ဆက်ခုနှစ်မှာရခဲ့တဲ့အိမ်မက်ဟာယောသနောက်ကိုတစ်ချိန်လုံးလိုက်နေခဲ့တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဟာလေလုယာယောသအိမ်မက်ရဲ့နောက်ကိုလိုက်နေခဲ့တာမဟုတ်ဘူးယောသနောက်ကိုအိမ်မက်ကတစ်ချိန်လုံးလိုက်နေခဲ့တာဖြစ်တယ်ဒါကြောင့်မလို့ယောသတနေ့ဘယင်ခံဖြစ်လာတဲ့အခါမှာသူ့ရဲ့အကိုတွေကအဂရုပြည်မှာလာပြီးတော့အစာလာတောင်းတဲ့အခါမှာအကိုတွေကိုပြန်ပြီးတော့မြင်တဲ့အခါကျမှသူပါတတိယသွားလဲဆိုရင်အိမ်မက်ကိုတတိယတယ်ဟာလေလုယာအဲ့ဒီရောက်ကိုကဘာဦးကျခန်းကြီး50နှစ်အငယ်6မှာယောသတ်ဒီသူတို့အကြောင်းနဲ့မြင်ရတော့အိမ်မက်တို့ကိုအောင်းမိလင်းဟာလေလုယာအဲ့ဒီအချိန်မှာဘာအချိန်လဲဆိုတော့ယောသတ်ရဲ့အကိုတွေကယောသတ်ရှိတဲ့အဲဂရုပြည်မှာလာပြီးတော့ယောသတ်စီကနေပြီးတော့အစာရေစာဝယ်ရတဲ့ရိတ်ခါဝယ်ရတဲ့ဘဝရောက်တဲ့အချိန်မှာသူ့အကိုတွေကိုမြင်တဲ့အခါမှာဘာတတိယသွားတယ်ဆိုတော့သူတို့အကိုတို့နဲ့သူဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေနဲ့သူ့ကိုဘုရားသခင်ပေးထားတဲ့အိမ်မက်ကိုပြန်တတိယသွားတယ်။ဒီနေ့ကျွန်တော်တို့လည်းဘုရားသခင်ပေးထားတဲ့အိမ်မက်တွေရှိတယ်။ဒါပေမဲ့အဲ့ဒီအိမ်မက်ကိုအကောင့်ထက်ပေါ်လို့ရံမဖြစ်နိုင်တဲ့အခြေအနေတစ်ခုမှကျွန်တော်တို့ရောက်နေကြတယ်။ဒါပေမဲ့ဖျားထားတဲ့နေရာမှာကျွန်တော်တို့နေတတ်ဖို့လိုတယ်။ယောသတ်ကဖျားခင်သူ့ကိုပို့ဆောင်တဲ့နေရာတိုင်းမှာသူသွားနေတာဖြစ်တယ်။ဖျားခင်သူ့ကိုထားတဲ့ပေါတိဖာအိမ်မှာနေတယ်။ဖျားခင်သူ့ကိုထားတဲ့ထောင်ထဲမှာအကောင်းဆုံးလုပ်တယ်။သစ္စာရှိရှိလှုပ်ဆောင်တယ်။သစ္စာရှိရှိဆက်ကပ်နေတာဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာလည်းညီကိုမောင်မတို့ကျွန်တော်ပြောချင်တယ်။ကျွန်တော်တို့ကိုအခုလောလောဆယ်မှာဂျန်စီလူငယ်တွေအသင်းတော်မှာတင်းငယ်တဲ့အမှုကဏ္ဍတွေမှာပါဝင်ဆက်ကပ်ခွင့်ရတာဖြစ်ကောင်းဖြစ်နိုင်တယ်လုံးဝမပါဝင်ရဘဲနဲ့ game အစီအစဉ်လေးမှာပဲပါဝင်နေရတာလည်းဖြစ်ကောင်းဖြစ်နိုင်တယ်ဒါမှမဟုတ်အခြားသောကဏ္ဍတွေမှာပဲပါဝင်နေရတာလည်းဖြစ်ကောင်းဖြစ်နိုင်ဒါပေမဲ့အဲ့ဒီအရာတွေကိုတစ္ဆာရှိရှိလုပ်မယ်ဆိုရင်တင်းရဲ့အိမ်မက်ကိုအကောင့်အထည်ပေါ်လာဖို့ဘုရားကတာဝန်ယူတာဖြစ်တယ် hallelujah ဘုရားသခင်ကတင်းနဲ့သုံးလေးအစဉ်လိုက်အလုံးလုံးတဲ့ဘုရားမဟုတ်ပါဘူးတစ်ကနေ10ကိုလည်းအလုံးလုံးနိုင်တဲ့ဘုရားဖြစ်ပါတယ် hallelujah ဒါကြောင့်မလို့ဘုရားခင်ပေးထားတဲ့နေရာမှာအကောင်းဆုံးဖရားနဲ့အသက်ရှင်ပါဖရားခင်အမြဲတမ်းကျွန်တော်တို့ ਨੇ အတူတူရှိတယ်ဆိုတာကိုအောက်မေ့ပြီးတော့တတိယပါလို့ကျွန်တော်ပြောချင်တယ်ဟာလေလုယာနောက်တစ်ခုကျွန်တော်မှာချင်တဲ့အရာကျွန်တော်ပြောပြချင်တဲ့အရာပါလေဆိုရင်အိမ်မက်မက်တဲ့ဖရားပေးတဲ့အိမ်မက်ကိုတည်ဆောင်တဲ့သူတွေကအမြဲတမ်းခွင့်လွတ်တဲ့အသက်တာရှိတယ်ဟာလေလုယာယောသတ်သက်တာမှာသူအကိုတွေကိုခွင့်လွတ်တယ်ပြန်ပြီးတော့ကလဲစားမချေဘူးဘယင်ခံဖြစ်လာတဲ့အခါမှာပေါတိဖာတို့မိသားစုတွေကိုကလဲစားမချေဘူးဟာလေလုယာဖလားတော်ဝင်ကသူ့ကိုမေ့သွားတယ်ဒါပေမဲ့သူကလေးစားမရှိဘူးသူဟာခွင့်လွတ်တယ်ဟာလေလုယာဟာလေလုယာအချို့တော့သူတွေကိုယ့်ရဲ့အိမ်မက်ကိုစီးတာတယ်ဖျက်ဆီးခံရတယ်လို့ခံစားပြီးတော့ခွင့်မလွတ်နိုင်တဲ့သူအချို့ရှိပါတယ်ဘုရားသခင်ကခွင့်လွတ်စေခြင်းတယ်အာမင်ဒီမှာကျွန်တော်ကျမ်းစာကို study လုပ်တဲ့အခါမှာဆရာတယောက်ပြောတဲ့စကားလေးအရင်ချက်တယ် The willingness to forgive is necessary
if without the willingness to forgive, dreams can become nightmare. Hallelujah. ကျွန်တော်တို့ခွင့်လွတ်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ရဲ့လပတဲ့အိမ်မက်တွေကနေအိမ်မက်ဆိုးဖြစ်ရကိုပြောင်းသွားနိုင်တာဖြစ်တယ်။ Hallelujah. Hallelujah. ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ပါလဲဆိုရင်အိမ်မက်တွေပြည့်စုံလာဖို့ရန်အတွက်သစ္စာရှိပါ။သစ္စာရှိပါ။ဒီအရာကိုကျွန်တော်ရှင်လူကခရစ်ဝင်အခန်းကြီး16အငယ်30ကနေ17အထဲမှာပါတဲ့အကြောင်းအရာလေးကိုပြောပြီးတော့ဆုံးသက်ခြင်းတယ်။ရှင်လူကခရစ်ဝင်ကျမ်းအခန်းကြီး16အငယ်30ကနေ17အနှဲငယ်တော်အမှု၌သစ္စာရှိသောသူသည်ကြီးတော်အမှု၌လည်းသစ္စာရှိလိမ့်မည်။အနှဲငယ်တော်အမှု၌သစ္စာမရှိသောသူသည်ကြီးတော်အမှု၌လည်းသစ္စာမရှိ။တို့ဖြစ်၍မမြဲသောလောကီစည်းစိမ်ကို300တွင်သင်တို့သည်သစ္စာမရှိလင်မှန်သောစည်းစိမ်ကိုသင်တို့၌အဘယ်သူအပ်မည်နည်း။သူတပါးအမှု၌သင်တို့သည်သစ္စာမရှိလင်အဘယ်သူသည်အပိုင်ပေးမည်နည်း။ဟာလေလုယာ။ယေရှုပြောတဲ့စကားဖြစ်ပါတယ်။ကျွန်တော်ရဲ့ဘဝမှာသိငယ်တဲ့အမှုတွေကနေပြီးတော့သစ္စာရှိဖို့လိုတယ်။သူများဆိုင်မှာသင်ဟာခေရှာကိုင်းတဲ့သူဖြစ်နိုင်တယ်၊ဝိတ်တာဖြစ်နိုင်တယ်၊ကစ်ချင်ဆိုင်မှာလှုပ်လှုပ်တဲ့သူလည်းဖြစ်နိုင်တယ်။ဘယ်မှာပဲလှုပ်လှုပ်ပါ။အနှဲငယ်တော့အမှုမှာသစ္စာရှိပါ။ဘုရားခင်ကျွန်တော်တို့ကိုထားထားတဲ့နေရာမှာသစ္စာရှိရှိလှုပ်ပါတဲ့။သူတပားအမှု၌သစ္စာမရှိရင်ဘယ်သူကသင်ကိုပိုင်ပေးမလဲတဲ့။ဘုရားခင်ကကျွန်တော်တို့ကိုပေးခြင်းတာဖြစ်တယ်။ဟာလေလုယာ။ဒီနေ့ကျွန်တော်တို့သိငယ်တဲ့အမှုတွေမှာသစ္စာရှိရှိလှုပ်ဖို့ရအတွက်ဒီမှာကြည်နေတဲ့ Gen Z တွေကိုကျွန်တော်တိုက်တွန်းခွန်အားပေးခြင်းနဲ့အပတ်စဉ်ကျွန်တော်တို့တောက်ကြညတိုင်းမှာ Gen Z Game Night မှာပါဝင်နေဆိုရင်သစ္စာရှိရှိပါဝင်ပါ Hallelujah ဘုရားသခင်ကကျွန်တော်တို့အတွက်ကြီးမားတဲ့အကျံစီတွေရှိတာဖြစ်တယ်ဘုရားသခင်ကျွန်တော်တို့ကို appointment လုပ်ထားတဲ့နေရာမှာကျွန်တော်တို့ရှိနေဖို့လိုတယ်ဒါမှပဲကျွန်တော်တို့ဟာဘုရားသခင်ကျွန်တော်တို့ကိုဖွင့်ပြပေးမယ်ဘုရားသခင်ဘက်ကနေကျွန်တော်တို့ကိုပေးခြင်းနဲ့ကြီးမားတဲ့အိမ်မက်နဲ့ကြီးမားတဲ့အခွင့်အရေးတွေကိုအရယူနိုင်မှာဖြစ်တယ်ဟာလေလုယာဟာလေလုယာအိမ်မက်တွေပြည့်စုံဖို့ရန်အတွက်ဒီမှာကျွန်တော်တို့သူကဆက်ကပ်ရအောင်အိမ်မက်တွေပြည့်စုံဖို့ရန်အတွက်ကျွန်တော်တို့သစ္စာရှိရှိလှုပ်ဆောင်ရအောင်အိမ်မက်တွေပြည့်စုံဖို့ရန်အတွက်ကျွန်တော်တို့အချိန်ဆောင်ရအောင်အိမ်မက်တွေပြည့်စုံဖို့ရန်အတွက်အိမ်မက်တွေကိုပြည့်စုံစေနိုင်တဲ့ဘုရားသခင်အပေါ်မှာယုံကြည်ခြင်းရှိရအောင်လို့ကျွန်တော်ပြောခြင်းတယ်ဟာလေလုယာဟာလေလုယာကျွန်တော်ရဲ့ဝိညာဉ်ဖခင်ဆရာဇော်ကပြောပါတယ်။ဘာပြောလဲဆိုရင်ကြီးမားတဲ့အောင်မြင်ခြင်းတွေရဖို့အောင်မြင်တဲ့သူတယောက်ဖြစ်လာဖို့ရန်အတွက်အများကြီးလှုပ်သက်စရာမလိုပါဘူး။ကွန်ပျူတာနေသက်မှကီးဘုတ်တီးသက်မှဂီတာတီးသက်မှကျမ်းစာကိုဘိုင်ဘယ်ကိုနော်ဂျူးလိုရမှကျွန်တော်တို့ဟေဘရူးလိုရမှမလိုပါဘူး။အဲ့ဒီအရာတွေမလိုဘူး။အများကြီးလှုပ်သက်စရာမလိုဘူးအမြဲတမ်းလှုပ်သက်တဲ့အသက်တာရှိဖို့လိုတယ်ဟာလေလုယာဟာလေလုယာကျွန်တော်တို့မအောင်မြင်တာအများကြီးမလှုပ်သက်လို့မဟုတ်ပါဘူးကျွန်တော်တို့မအောင်မြင်တာကဖခင်ကျွန်တော်တို့ကိုပေးထားတဲ့အရာတိတိလေးလှုပ်သက်တဲ့အရာတစ်ခုကိုကျွန်တော်တို့အမြဲတမ်းမလှုပ်လို့ပါဒီနေ့ကစပြီဖခင်ပေးထားတဲ့အခွင့်အရေးဖခင်ပေးထားတဲ့နေရာမှာအမြဲတမ်းသစ္စာရှိရှိလှုပ်သက်တော်သူတွေဖြစ်ပါစေThank you.